ဒီမော့ဆိုမျိုးနေရာကျေးရွာတချို့မှာစပားကင်းအေက9000ကျော်ရင်းနှီးမြှုပ်ပျက်စီးသွားတဲ့အတွက်ဒေသခံအလဲသမားတွေဝင်ရေးကြေးရင်းနဲ့ရိတ်ခါအခက်အခဲတွေဖြစ်နေကြပါတယ်။လင်းအိမ်သတင်းပေးပို့ထားတာပါရှင်။ပြင်းပြင်းနဲ့နဲ့ရှမ်းပြည်နယ်အဆက်ဒီမော့ဆိုမြို့နယ်မှာရှိတဲ့ဖောင်းတော်ကျေးရွာ၊ဖျားဖြူကျေးရွာနဲ့ဖျားနေကျေးရွာတွေဟာရေကြီးရေလမ်းမိုးခံခဲ့ရတဲ့အတွက်ဒေသခံတွေစိုက်ပျိုးထားတဲ့စပားကင်းအေက9000ကျော်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။စက်တင်ဘာလထဲမှာမိုးအဆက်မပြတ်ရွာသွန်းတာ၊ဖေကုံအင်းထဲကနေရေဝင်ရောက်လာတာ၊စစ်ကောင်စီတပ်ကမိုးပဲရေကာတာကိုဖောက်ချလိုက်တာတွေကြောင့်ကျေးရွာတွေမှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေပြီးပင်လယ်ရေပြင်လိုဖြစ်သွားခဲ့တာပါ။ဇူလိုင်လ25ရက်ကစပြီးစပားကင်းနေရေမြုပ်ခဲ့ကဩဂတ်လအတွင်းရေမြုပ်မှုကြောင့်စပားကင်းအေက1000ကျော်ပျက်စီးခဲ့ရပြီးစက်တင်ဘာလအတွင်းရေကြီးမှုမှာတော့အေက2000ကျော်အထိရေနည်းမြုပ်ခဲ့ကဒေသခံတွေလည်းရေပိတ်လွတ်ရနေရတွေကိုရှေ့ပြောင်းနေထိုင်ခဲ့ကြရပါတယ်ကျွန်တော်တို့ရေတိမ်းခံနေကြမှာပဲကျွန်တော်တို့ရေတွေတော်တော်လေးတဲ့ပဲဆိုတော့ကျွန်တော်တို့ပျက်စီးခြင်းတွေပါတော့ရေတိမ်းချိန်ခံနေမှာပဲပုံရတယ်တော့ကျွန်တော်လည်းဒီစားမိပါလေဒီကျွန်တော်ဒီဝိုင်းရေးတက်စားဖို့နေရကျတော့ကျွန်တော်တို့ဒီလေရီလက်မြုပ်ဆုံဆုံကုန်ပြီဆိုတော့ကျွန်တော်တို့တွေကတော့ဒီလူရှင်တွေတန်းတဲ့လက်တော်အဲ့ဒါနဲ့ပဲကျွန်တော်တို့ဖြည့်ချင်းနေရတာပေါ့နော်တက်စီဆုံဆုံမှုကတော့ကျွန်တော်တို့နေအိမ်ကျတော့ကျွန်တော်တို့နေမြုပ်ကုန်ပြီဆိုတော့ဒီရေပြန်ကြားချိန်ကြားရင်လည်းကျွန်တော်တို့တွေကပြန်လေထူထောင်ရေးတွေပြန်လုပ်ရမယ့်အနေထားကိုကျွန်တော်တို့ရှိဒီကျွန်တော်တို့တက်လေကျတော့ကျွန်တော်တို့ပုတ်ဆွေးကုန်ပြီကျွန်တော်အိမ်တွေကလည်းတချို့ဆိုရင်ပြုတ်ပြက်ကုန်ပေါ့နော်ရလမုခရတာကြာပြီဖြစ်တဲ့အတွက်နေနေကပစ္စည်းတွေနဲ့နေနေပါအထိကိုက်ပျက်စီးခဲ့ရပြီးလက်ရှိအချိန်ထိလည်းရေပြန်မကျသေးပဲဒေသခံတွေဟာနေရဲမပြန်နိုင်သေးတဲ့အခြေအနေရှိနေပါတယ်။ဒီမော့ဆုံမြို့နယ်ကဒေသခံတောင်သူတွေဟာမိုးစပါးကိုသာအဓိကစိုက်ပျိုးကြတဲ့အတွက်လမ်းမဲ့ဆောင်ရည်ဒီမှာရိခါအတွက်အခက်အခဲတွေပိုရှိလာနိုင်တယ်လို့ဆိုပါတယ်။ရေပြန်ဖြစ်လာတဲ့အချိန်မှာကျွန်တော်တို့ကုညီမှုတွေကယ်ဆယ်မှုတွေလုပ်တဲ့အခါမှာတွေ့ရတော့စပါးကွင်းတွေတော်တော်များများကိုမြုပ်သွားလေးတွေ့ရတယ်။တင်လေပြင်းကြီးလိုဖြစ်သွားတာမျိုးရှိနေပါဘောနော်။အဲလိုဆိုတော့ကျွန်တော်တို့ဒီမိုးစပါးကလုံးဝကိုမရဘူးအောင်များပါပြီ။အပြိမပကဆံဝင်မှုကလည်းကျွန်တော်တို့ဘက်မှာအကန့်အသတ်ရှိတယ်ဘောနော်။အကန့်အသတ်ရှိတယ်စစ်ကောင်စီရဲ့လမ်းကြောင်းတွေဖြတ်တောက်မှုတွေတိုက်စုံမှုတွေရှိတဲ့အတွက်ကျွန်တော်တို့ဒေသကဒီကုနီဒေသကလာမယ့်ဆောင်းပြင်းမှာဆိုရင်စံစပါးပြက်လက်ဖို့ကအရင်ကတော့များတယ်ဘောနော်။လက်ရှိအနေထားအရတော့ဒီတောင်သူတွေကသူတို့ဒီမိုးရင်းမှာအထက်ကဲအကျက်တဲ့ကြားတွေကတော့ပြီးဆိုင်ထားတဲ့စပါးကွင်းတွေကတော်တော်များများရေမြုပ်သွားပြီ။အဲ့တော့သူတို့ရဲ့ဆုံးရှုံးမှုကအင်မတန်များတယ်လို့ပြောလို့ရပါတယ်ခင်ဗျာ။ရေပိတ်ကြုံတွေ့နေရချိန်မှာစပါးကင်းတွေပျက်စီးခဲ့ရပြီးလက်မဆက်သက်ရေးခက်ခဲနဲ့လမ်းကြောင်းပိတ်ဆို့မှုတွေကြောင့်ကင်းနီပြည်နယ်မှာစံတဲကို7000ကျော်ကနေ3000အထိဈေးမြင့်တက်နေတယ်လို့သိရပါတယ်။ကင်းနီပြည်နယ်ကရေပိတ်တင်စပေးချောင်ပြည်သူရေအတွက်များတဲ့အတွက်ထိထိရောက်ရောက်ကူညီပေးဖို့နဲ့ရေပြန်ကျသွားချိန်မှာလည်းပြန်လည်ထူထောင်ရေးတွေလုပ်ဖို့အတွက်အကူအညီတွေလိုအပ်နေတယ်လို့စစ်ပေးချောင်ကူညီပေးနေသူတွေကပြောပါတယ်ကျွန်တော်လိမ့်ပါ